အရန်ကိုလွယ်တမင်းမောင်းချက်ပြမယ်ပေါ့နော်ဘာမှမခက်ဘူးအရန်လွယ်ပါကြက်သားကိုစားရပြီးရင်ရတာမုံရုပ်ကောင်းနဲ့နေပြီးတော့နှက်ထားလိုက်မယ်ဒါကတော့ထည့်မဲ့အသီးရွက်တွေပေါ့နော်ငုံလို့ပါတော့မထည့်တော့ပါဘူးရှင်ဘိုက်ချက်ပေါ့နော်ပြီးလို့ရှိရင်စီလေးကိုပူလာတာနဲ့စီပူလာနဲ့ကြက်သွန်ဘူးတပြားရိုက်ကလေးကိုအနံ့မူရဲ့အထိစီတက်လိုက်ပါမယ်စီတက်ပြီးလို့ရှိရင်တော့ကြက်သားလေးကိုထည့်လိုက်မယ်ကြက်သားလေးနည်းနည်းလေးကြက်သွားပြီးဆိုရေလေးထည့်ပြီးဖုံးအုပ်ထားပေါ့နော်ပြီးလို့ရှိရင်တော့အဲ့မှုရထုတ်တဲ့ဟာလေကော်မုတ်လေးတွေဖြော်ပြီးတော့ထားတာပေါ့နော်ပြီးရင်ရွက်လေးထည့်ပြီးရတယ်ကြက်သွန်နီလေးလည်းထည့်လိုက်တာပေါ့နော်ကြက်သွန်နီလေးစိတ်ပြီးတော့ပြီးရင်ခရူးစီထည့်မယ်ပဲငမြားကြီးထည့်မယ်ခရူးစီနဲ့ပဲငမြားကြီးရောနည်းခွာပေါ့ထမင်းကောင်းလုံးလုံးလောက်ထည့်မယ်ပြီးရင်ကော်ရည်လေးကိုခလောက်ပြီးတော့မှထည့်ပြီးပေါ့နော်ခက်ခဲကြီးဖြစ်ပြီးကြံငဲမှာမလို့ခလောက်ပြီးတော့တေချာလေးခလောက်ပြီးတော့မှထည့်ပြီးပြီးကြီးလေးနည်းနည်းထည့်လိုက်တယ်ဒီထည့်ပြီးရတဲ့တော့မှုရင်နဲ့ပြက်လာလိုက်မယ်အခုပြက်လာပြီတွေ့လားအဲ့ဒါလေးပြက်လာတာနဲ့အရသာလေးလိုတလိုလေးထည့်ပေးမယ်ပေါ့နော်စားလို့ရင်စားထည့်မယ်ပေါ့နော်အသားမုတ်လို့ရင်သားမုတ်ထည့်မယ်ဒါကတော့ဝုတ်ချောင်းရေးပါထည့်လိုက်ပါရဲ့ရှင်ပြီးလို့ရှင်အရသာလေးမြည်ကြည့်ပြီးတော့အနေတော်လေးဖြစ်ပြီးဆိုတာနဲ့ပြင်ဆင်ပြီးစားလို့ရပါပြီရှင်အဲ့လိုမျိုးထမင်းပေါ်လေးကိုအလောင်းထည့်လိုက်ပေါ့နော်ရေလေးထည့်ရတော့နေဝပါရဲ့အဲ့အချိန်မှာဒါပေမဲ့အရန်အရသာရှိပါရဲ့လိုက်လို့စားကြည့်ပါရှင်ကျေးဇူးတင်ပါတယ်ရှင်